တရားဝေဆက်ဆက်ရအောင်ဒီနေ့သာသနာတော်သေတိ2550ခုနှစ်ကိုသံသရိ1368ခုနှစ်ပစ္စမနာဇန်73ရက်နေ့ည73ရက်နေ့ညနေစီစံပေါ့မင်္ဂလာပြုဝါပြုချုပ်ပြီးရဲ့နေ့50ပြည့်ရွှေပြုအသေးမဲ့ပြီးရှင်းပါပြုလို့အားတော်ဓမ္မဘုရားသခင်နဲ့ဟောကြားပြီးသူတော်ကောင်းတို့၏စိတ်သာအမိရှိတော်ကြရတော်။ဗာတရားတော်ကြ။သူတော်ကောင်းတို့၏စိတ်သာအမိရှိတော်ကြရတော်။သူတော်ကောင်းကြီးရဲ့စိတ်ရဲ့အမှုဝေယအပြည့်အမှုတွေကိုကိုယ်တော်မှန်မှန်သိသိကြလာမြတ်ဝိဒ္ဓောဓမ္မဒါနပြေးပါမယ်။အမှန်အချင်းလေးမကိုပါသူတော်ကောင်းကိုကျင်းလို့လေးစားတယ်မှာမိမိကိုယ်တိုင်လည်းသူတော်ကောင်းဖြစ်နိုင်ပါ့။မှန်ပါဗျာ။ဒါကြောင့်သူတော်ကောင်းဖြစ်ခြင်းတကယ်သူတော်ကောင်းလေးရဲ့ဖြစ်ခြင်းလေးကိုညာညာဖတ်ကြည့်ဖို့ညာညာနားဖို့လိုတယ်။ပြောကြမယ်ဆိုရင်အတ္တဆန်ခြင်းနဲ့အနာခံခြင်းနှစ်မျိုးမှာသူသူကိုယ်ကိုအတ္တဆန်နဲ့သက်ကရှိပဲနေခဲ့ကြ။အနာခံတဲ့သက်ကမနေခဲ့ကြဘူး။ဘလောက်ပြရလဲဆိုတော့ကိုယ်ကဘာလာစံပြင်းနေတာဖြစ်ဖြစ်ကြအောင်ကိုယ်ကုံပြောကြပါလို့ဟိုဒါနာကြီးလို့ဆိုတာအမှန်ကတော့အနာခံတာလို့အနာခံလေးဆိုတာလောကအတုံးလုံးညာပြောလိုက်တာပါဒီတုံးလုံးကိုဝိပဿနာကသာနဲ့ကြောင်းပြောမယ်ဆိုရင်အနာခံလေးဆိုတာသမှုရိယသစ္စာတဏှာကိုအလုံးနဲ့ဖယ်တတ်တာစေဝံကြီးထဲမှာထောက်ပြီးတော့ပြတတ်ရမယ်မပြီးပါဘူး။သူကျဲလေးဖောက်ဝင်နေတုတ်ပြီးတော့တတ်တယ်လည်းမပြီးပါဘူး။ဒီတဲ့ကြီးလေဆိုတော့အဲ့လိုပေါ့တကယ်တတ်နေမှာလည်းသိရမှာ။ဘယ်လိုတတ်ရမလဲတဲ့။ဘာလို့ကိုယ်ပဲလှုပ်လို့ငါကောင်းစားဖို့ဆိုတဲ့စိတ်ကိုဖယ်ရှားနေတယ်များဖယ်ရှားပြရမယ်။သူတို့ကကောင်းစားဖို့ဆိုတဲ့စိတ်ကိုအမြဲဝါထားတယ်နာကောင်းသားကိုပါရင်အဲ့ဉာဏ်မျိုးဟာပါရမီနဲ့မထိုက်တော့ဘူး။ရေရိုးဒါနစိတ်နဲ့ဝင်သွားပါဘူး။အတ္တဆန်တဲ့ဘုရားနဲ့အနာဆန်တဲ့ဘုရားကိုဖြည့်ပေးလိုက်တဲ့ဒုပိဒကုတရားဘုရားကိုဉာဏ်နာဘုရားတို့ကဘဝဆက်ဆက်ကအတ္တဆန်တဲ့ဘဝစီပဲနေခဲ့ကြတယ်။ရှင်ပြန်ဘယ်လိုလုပ်ကြည့်လဲ။ကိုယ်စိတ်ကိုယ်စိတ်ရှင်ပြေးပါလေ။အခုပွင့်ပြီးသွားကြတဲ့သင်္ကန်းဝါတို့ကဲဇုမကဖလားလေမကြည့်နိုင်ဘူးသင်္ကန်းမြေထဲမှာပဲရှိရဲတိမ်းလုံးတဲ့ပမာဏမပါဘူးတဲ့အဲ့တော့ဒီယံပိဋကတရားဘုရားကျမ်းနာပုဂ္ဂိုလ်ကဘုရားတစုမို့တစုတော့တွေ့ဖို့တွေ့ရတယ်မယ်ဒါမို့အခုချိန်တောင်ယန္နာကြည့်ပြီးတော့ပရိနိဗ္ဗာန်မဆန်သေးတာဟာအနာခံရင်းအတ္တဆန်ခြင်းမျိုးမှာအတ္တဆန်ခြင်းကိုဒီလိုယူတယ်ပါလို့လို့ငါဖို့ငါကောင်းစားဖို့ငါသင်ဖို့ဒီအတွက်ပဲလုပ်ခဲ့ကြလို့တဏှာမှမသိဘူးမခံမရုပ်မလျှော့ဘူးအဲ့တော့ဘုရားကစားပြီးအနာခံရရမယ်ပါလို့လို့လို့ကိုကျုပ်လုံးဝမရှိနဲ့သူတို့ဘာအတူတခုပဲရှိသူတို့ဘာကိုစွန့်ကျင်ပြီးကန့်ကူညီထောက်ပံ့နာတော်မှာညိုရင်းရထားတယ်နဘက်ကညိုရင်းနဲ့တန်းဖြစ်မလာရင်သိချင်းရတတ်တယ်နဘက်နဲ့မိမိကိုယ်ကြီးကျူတဲ့ထောက်ပံ့တဲ့ပုဂ္ဂိုလ်ဟာကျေးဇူးကားလို့ရှင်လေဒေါသတွေဖြစ်ရင်ပြီးတော့မိမိပြုခဲ့တဲ့ကုသိုလ်တွေပြန်ပြီးတော့ပြည့်စည်တတ်တယ်အဲ့ဒါကိုကိုယ်တို့လက်တွေ့ကလည်းကတူပြောပြရပါမယ်အခုတို့သာသနာ့ဘဝမှန်လေးဆုံးတဲ့အချိန်မှာနေတော့ပေါ့အမဩဝေသာဆိုတဲ့ဘုက္ကိုကောင်းဘက်ကအဟိဇကဘုရားဘာနဲ့ရင်းနေကြသူကသူတို့ကအဲ့ဒီစာရေးနေတာတို့ရောဒီမကနေပါရင်ပို့တတ်ပါဘူးစာရေးသာဖားရတော့ကျတော့မနေနိုင်ဘူးကိုယ်စလို့စာရေးတဲ့သူကမနေနိုင်လို့ကိုရေးတာသူများတို့စာရေးပြန်လာလို့ခင်ဗျားတို့ပို့ဘူးဟုတ်ပါဘူးကိုတားဆက်တာတရားနဲ့တားမှာတော့အမိတွေရဲ့အဲ့ဒီပြန်ပြီးတော့ဒီမှာဖြစ်ပြောနေတယ်ပေါ့မစာရေးရတဲ့သူကပြောတာပါပဲစာနဲ့ပြောတာပေါ့မမဘုရားပြင်ဝတ်တဲ့ပုဇာနဲ့ပြောတာ။ဒါဥသိကြီးရဲ့စာရည်ကခုနကကိုယ်အောင်လည်းမသိဘူး။အဲဒီဗလာပေါင်းကအများကြီးကတော့ပေါင်းပါတယ်လို့ဝတ္ထုတွေရော
ပြန်သာလေရောအဲ့ဒီလိုအဲ့ဒီဆက်ကူးနေကိုလေးစားတာပြင်ပြအဲ့မသိနေတဲ့ဘုလိုဘုလိုပို့ရတယ်သူအကျင့်လေးပေးတယ်အဲ့ဒီအဆန်တော်ရင်းဘောဓဓမ္မလောကသာပို့ရင်းနေတာဟိုဇာယိတွေလည်းရောက်လာတော့ရေးတာကြာပါဘူးမင်းတို့အဲ့ဒီဘုရောကဟိုများအောင်ကြောင်းကြောင်းပါလေသူများလည်းရေးသက်ဆောင်တော့အကြောင်းကြီးပေါ့မှန်ပါဝေးပါလေဝေးပါပြီးတော့တည့်ရတော့သူကျမ်းမာရင်မကောင်းဘူးတဲ့တင်ကြားပြောပါရဲ့ငါသားရောပါရှိနေတယ်ရှင်နေတဲ့မကောင်းဘူးလို့ကြားတော့တက်နေတယ်လို့သက်သာလေးဝယ်ဖို့ကိုရှိတာနဲ့သာသနာ့ဝဆင်းရဲပါလေဒီတက်သာလေးဝယ်တော့အမှလေးဖြစ်ပြီးတော့သွားဖို့ကိုကျက်တော့လေသူ့မှာရင်းတော့ဘောပါမယ်ကြီးအယိုးပေါ်အရေးကြီးမြတ်ွန်းနေကြားလို့ပြက်လက်ပြက်လက်ဘာနဲ့သက်သာလေးတွေဆွေးမွေးပြီးစုပေါ့ငါဆေးဖို့နဝကမ္မရည်ရဲ့လူတန်းမှာပေါ့အဲဒီမှာသူကဦးဇင်းကိုကြည့်ပြီးတော့မျက်ရည်ကျအခုကကျင်းနဲ့ဘာလို့မျက်ရည်ကျလာလဲပြောတယ်သူကကုသမနာရည်ရဲ့ဒီကျောင်းပေါ်မှာကိုရောအပေါင်း80ဒေါ်လာတတိယတော့ပေးထားတဲ့အထောက်ပံ့နဲ့ကျင်းနဲ့ပို့ဖို့တပန်းရှိသူသူပြောနေအဲ့ဒါကြာတဲ့အခုတတိယတော့အခုလိုလဲနေတယ်မကောင်းဖြစ်ရောဘယ်သူမှလာပြီးတော့မထောက်ပံ့ကြအောင်မကူညီကြအောင်မစောင့်ကြောက်ကြအောင်အရှင်ဘုရားကတတိယတော့ပြေတာဘာအကူညီမှလည်းမယူဘူးတတိယတော့ပြေတာဘာအကူညီမှမယူဘူးတဲ့အရှင်ဘုရားကအဝေးရလာမှပြီးတော့တတိယတော့ကိုတတ်တာလေးကြီးဆေးလေးကြီးနောက်ကမှလည်းသူ့ကိုလည်းအဲ့ဒါဒီကျေးဇူးကနဲ့ပြောတဲ့အကြောင်းကိုတတိယတော့ဝမ်းနဲ့လို့မျက်ရည်ချတယ်အဲ့တော့ကဘုရားတော်တဝါလောက်ဒီကံအသက်20လောက်ရှိသေးတယ်ဘုရားပြောလိုက်တဲ့သူကိုဝယ်ပါလို့အဲ့ဒါအရှင်ဘုရားမှာသူမြေတုံးပြူသွားဟာတတိတော်ပါမတတိတော်ထောက်ပံ့လာလို့ကိုညီတာလေထောက်ပံ့လာကိုညီတာမှန်ပါလေမှားတာကညှို့နေတဲ့ကံမှားတယ်ပြေနာရှိရတာအရှင်ဘုရားကသူတို့ကိုထောက်ပံ့ပေးကမ်းကိုကြီးတဲ့တော့ကနောင်တစ်စိတ်ငါ့ကိုပြန်ပြီးတော့ထောက်ပံ့ပေးကမ်းကိုကြီးကြပါစေဆိုတဲ့ညုံနေတဲ့ကြည်သာအရှင်ကစိတ်မှားတယ်ဘယ်လိုပြန်လဲဆိုလို့ရမှာကိုတက်နိုင်လို့ထောက်ပံ့ကိုတက်နိုင်လို့ပေးကမ်းတာပေးကမ်းဖို့ထောက်ပံ့ဖို့ကိုလိုကြီးလူဆက်ဖို့မဆက်ဖို့သူ့လိုကိုယ်နဲ့ဆိုင်သူ့လိုကိုကိုတော့မလုပ်အောင်အဲ့ဒါကအကောင်းဆုံးတော့ကိုယ်စီရင်တာကိုကြည့်အဲ့ဒီကောင်းကြီးလေးဟိုရင်းနေသိမ့်ထားဆိုခြင်းမှာရှင်းနေသိမ့်နေခြင်းမှာအရင်တော့ကစာရန်တစ်ခုတော့ဆက်လိုက်ကြပါတော့အဲ့စာရန်လေးကဘာလဲဆိုလို့ရှိရင်စေတနာဒီလူတိုင်းနဲ့မကြံဘာလဲစေတနာဒီလူတိုင်းနဲ့မကြံဟာလူရောမှာသလားပြောတာကပြောလိုက်သူတော်ကတော့မဟုတ်ဘူးအဲ့ဒါကုသဝါဒကားခင်းပြီးတော့ဘိဉ္စေတုံးမှာကိုယ်ရည်ဖြစ်တာသူတို့မှာလည်းပါအဲ့ဒီကောဘုလိုပုဂ္ဂိုလ်ကြီးဖြစ်လာတော့ကုလိုကိုယ်ကတော့ပုဂ္ဂိုလ်ကြီးဖြစ်လာတယ်အဲ့ဒီဘုရားသူတို့ကသူကိုယ်ကြီးနေတယ်ထောက်ပါလေသူတို့ကညှို့နေတဲ့ကိုယ်ကြီးကညှို့နေတဲ့ထောက်ပါအဲ့တော့သူကိုယ်ကြီးတဲ့သူညှို့နေထောက်ပါတဲ့သူကသူညှို့နေတဲ့အတိုင်းကျေးဇူးမှာတော့ပေါ်ပေါ်သွားအဲ့မှာလည်းအဲ့ဒီရုံးနေတဲ့ကလေးသူ့ရဲ့လက်ကကျွတ်လာတယ်သက်သက်ကျွတ်လာတယ်သူစိတ်နဲ့ဒီအနေနဲ့ဘာလို့မတန်းမှာလဲပြင်နာသက်သာမပေးရဘူးဒါနဲ့ကျန်တယ်အဲ့တော့အဲ့ဒီကောင်ကိုအိတ်စာကြီးချုပ်လိုက်တော့ဒီစာပြောင်းနေတယ်နော်ခုနပြောတယ်နော်ကိုယ်စေတနာကိုကြည့်ပါဟာတဲ့ကိုယ်စေတနာကိုကြည့်ပါအဲ့ဒါကိုကိုကောင်းကိုပဲကျူလာတယ်ကိုယ်စေတနာကြည့်တာမလုပ်ဘူးသူမကောင်းဘူးသူနဲ့သူသွားတယ်သူမကောင်းတာရှိပြီးတော့တို့ပြည့်တဲ့ဒီလိုတရားမကောင်းနိုင်တဲ့နောက်ဘုဂ်ကိုယ်ကမကူညီတော့ဘူးမပေးကမ်းတော့ဘူးဆိုရင်ကိုယ်ပဲမနစ်နာဘူးလားဘာသာစင်တာတဲ့ပုဂ္ဂိုလ်စရရကိုယ်ကယူခြင်းနဲ့ညှို့နေတယ်မပေးနဲ့အားလျက်ပြည့်စုံစင်းနဲ့ပေးရတယ်ဘုရားတို့ရှင်းကြတော့သူကောင်းအောင်ပါပဲကျေးဇူးနဲ့ဥဒ္ဓမာတိကအရာတတိမထားမိဟုတ်တယ်ဒီလိုတော့ညှို့နေတဲ့ပေးကမ်းလေးညှို့နေတဲ့ဆောက်ပါမိရဲ့ညှို့တော့ဖြစ်လာတယ်ဒီလိုတော့ကိုခံစားနေရတာဒီနေ့ကပြီးတော့ဒါတော့မှသူများကိုညှော်လင်းတော့ဘူး။အဲ့တော့ဥပ္ပမပြေတာများကဟိုလက်တွေ့ရဲ့ကဘဝအသင်္ကန်းတာတစ်ခုပါ။အဲ့တော့ဘဝမှာနေရရင်ကိုညီရာပုဂ္ဂိုလ်တွေထောက်ပံ့တဲ့ပုဂ္ဂိုလ်တွေတွေ့လာရင်ကိုညီပါထောက်ပံ့မှာဒါတော့မှမညှော်လင်းပါနဲ့။မ
庙里那么好在那家伙气不明白不庙里面的所有人要么就是说不我钱拿不我房子不接了这个都把房子不做的也见得对对对对对对我刚才不说的阿拉伯阿比利曼的信仰我说的这里对立的刚才不把罗巴对立的这里面罗巴无常的大那不是发生太难太多阿拉旅游大那就会哭但是杜亚米威甘米超过米所以杜鲁巴刚才不分解读他杜鲁巴刚才不随他来呢我说的对立的我在对立的刚才不说的罗巴我在对立的那家那就加入了ตุเจนานะเจนานะมุกะอุเมกันฉันน่ะนี่ปีบาละอะโดดิกันเนี่ยเนาะโหตะติปิโกตะติเสียทุบยาละอะกูตุโลก้องเนี่ยเสียเอาပြောတော့ตุโลก้องเนี่ยโดดุตุเจนานี่ဆိုတဲ့ကသူ့ရုပ်တဲ့ကလေမိမိကိုလောကသူအဆုံးချဖို့ပဲစိတ်ခုငါလောကကြီးတော့မသိရင်ဘာလုပ်ပြီးသွားမှာလဲဘလောကရဲ့ဘုရားကျေဝန်တော့မှာလေဒါသွမ်းနိုင်နေပေါ့မသွမ်းနိုင်နေလေငါနဲ့ရှိတဲ့နီးကတဲ့ပတ်ဝန်းကျင်အဖို့ကိုငါဘလို့ကျေးဇူးပြုပါမယ်လေဟဲ့ဒီကွယ်နေနေတွေ့ရသူကလည်းသူ့ကိုလောကတွေအတုံးချဖို့ပဲစိတ်ကူးတယ်ဒီကဲဒီနဲ့သူ့ရဲ့ကိုလောကတွေအတုံးချလို့ပြေးသွားတယ်အဲ့လိုပုဂ္ဂိုလ်ရဲ့ပုံတင်ပါလေအထုပတိရည်ရမလို့သူ့ပတ်ဝန်းကျင်ပုဂ္ဂိုလ်ရဲ့နှလုံးသွေးနဲ့ဟိုဘုရားရှင်ပေါင်းတဲ့သာသမီတွေရေးပါကြဘယ်တော့မှအဲ့ပုဂ္ဂိုလ်ရဲ့အရာကိုမပြောင်းမပြောင်းတချို့ပုဂ္ဂိုလ်ကတော့လူဖြစ်လာတဲ့ကနော်ဟိုလောကကြီးကိုမိမိတို့အတုံးချဖို့လိုစိတ်ကူးတယ်ငါမပေးရင်ငါတို့ဘာတွေရအောင်ယူသွားရမလဲဘယ်လိုပုံစံရအောင်ယူရမလဲဘယ်လိုကျင့်ကြံရအောင်ယူရမလဲအဲ့လိုပဲကိုယ်တွေနဲ့ချင်းလောကကြီးအတုံးချဖို့နော်လောကကြီးကိုယ်တွေအတုံးချသွားကြတယ်အဲ့ဒါတော့မတူတော်ရဲ့ရှင်းရှင်းပေါ့အခုသူတော်ကောင်းလေးရဲ့ခြေတင်တော့တစ်ခုစီထုတ်ပြသူကမှတ်မိကြလားဆယ်မတော်ဦးစင်းလေးသားရတာကတော့လေးလေးဆရာတော်ဘယ်လိုပါလဲလေးလေးဆရာတော်ပါဘုရားလေးလေးဆရာတော်လို့တော်တော်သူတော်ကောင်းလေးဆရာတော်ကြီးကမိမိရဲ့ကိုယ်လောကအတွက်ပြန်တော်မူတဲ့ဒီအုံချသွားပါဆရာတော်ကြီးတရားတွေပြီးတရားတွေရတဲ့ဆရာဆက်ပြီးတော့လေဒီမှာဒီလိုမြင့်ပြီးတော့တရားဟောနောက်ဆုံးဆိုရင်ဘုရားနဲ့ကိုယ်လို့ပြောင်းပြူးစားနေပါလေဆရာကြီးရယ်တရားဟောပြုတ်ပြီဆိုရင်ကျောင်းဘုရားပြန်နေရှိတော့ဒါရဲ့လက်ဟောလိုက်ဝါစုတာနဲ့လက်ဟောလိုက်တာနောက်တစ်ခါဝါစုလိုက်ရောက်ပြီဆိုရင်ရောက်တဲ့နေရာရောက်တဲ့အရာမှာဝါစုလိုက်တယ်မပြန်တော့ဘူးတတိယုံးတဲ့ဟောတော့ဒါကြောင့်ဆရာကြီးသာနာစပြုတာလားတော့ဘုံညာမျိုးကျတော်ကျန်နေမှုတော့ဉာဏ်နာမှာကျန်နေမှုလားအဲ့တော့ဒီမှာကိုယ်တော်ညီတော်နာတော်တန်တော်များပါလို့ညီတော်နာတော်များအတွက်လည်းပဲသာသာကတော့ဒီသာသာကတော့ပါဠိချာဓမ္မဆရာတယောက်ကပြောတာဓမ္မဝုဒ္ဓတို့ဘုရားဘာသာရန်ရဲ့အတွက်ကျန်လို့ရှိဘုရားရှင်မှာဣသဒံတယံခရိယံတယဘောဓဘာသာဖြစ်သွားတယ်။သူတို့ကိုယ်နဲ့ဘောဓဘာသာဖြစ်အောင်ပေါ်ပြီးစီရင်တဲ့ကိုအသေးစိတ်ကိုမှတ်တမ်းတင်ထားတယ်။အိစ္ဆာကခုစီလေးရကြပါဘူး။နောက်တလားလို့ဆိုဆွလိုက်မယ်။အဲဒီကခုခရိယံဘာသာဝင်မောင်ရင်းညာသူ့သူ့ဓမ္မဆရာကပြောတဲ့ကအဦးဇင်းကိုပြန်ပြောတာ။နောက်ဦးဇင်းကသာတော်အားလုံးကိုသိသိကျင်ပါတယ်။အဲ့ဒီတရားနာကြတဲ့တရားတော်များကလည်းတစ်ဆင့်ကိုယ်တော်ကလည်းသင်ပြန်ပြီးတော့ရုပ်ပြီးဖြစ်ရှင်ပါလေဒီစကားလေးသိလိုက်လို့ရှင်မြန်မာပြည်ဘုရားဘာသာတွေအများကြီးအဆိုးရှိပါလေသူကဥပမာလေးနဲ့ပြောတာဘုရားဘာသာရေနှန်းတော်တွေရဲ့သာသနာပြုလေးကကျမ်းနဲ့တူတယ်ဘာသာစံဓမ္မဆရာတွေရဲ့သာသနာပြုလေးကဒီရှိမှန်းနဲ့တူတယ်ရန်ဟာငားကြတဲ့အခါရေပေါ်ပေါ်တဲ့ငါ့ကိုပဲပေါက်ပြီးတော့ဆွမ်းတယ်ရေပေါ်ပေါ်ရင်စာပေါက်မလိုက်ဘူးကြေးလည်းမမုတ်တယ်မဟုတ်နဲ့အဲ့ဒီနဲ့တဲ့ဘုရားဘာသာရန်အများစုဟာအစဉ်ပြေးတဲ့မြို့ပေါ်ရွာပေါ်လောက်ပဲနော်တယ်လီကာလီနော်
ဟိုဗီဒီယိုလေးအသေးသေးအောက်ပြန်နဲ့စလုံးလေးရရင်သာသနာပြုတာမှအောင်မြင်ပန်းနဲ့ရောက်ပြီဆိုပြီးတော့ဘယ်တော့မှမတော်တော့သာသနာပြုမကြွလာဘူးအဲ့ဒီမျိုးရောအဲ့ဒီရောက်မှာပဲဉာဏ်မုဒ္ဒတိနေသွားတယ်အဲ့ဒါဉာဏ်နဲ့တူဒီဘောပေါ်လာလို့ပဲစားရတယ်ဒီရောက်မှာအများကြီးမှာထုတ်လို့ပဲဘောဓမာတာဉာဏ်ကြီးကိုနေတဲ့နေရာတွေကွက်ွက်လေးတွေပေါ်ပြတာဆုံးမှာတော့ဘုရားမတာမရောက်တဲ့နေရာတွေဒီဘာသာတရားရှိပုံဘုရားတော်ကမတော်ကြဘူးသူကင်းပေါ်တော့ပြည့်စုံသွားတာလေတခြားဘုရားကမွေးချောင်သွားတာဘုရားကမွေးမလို့ပါဘူးဘုရားမှာဒီစီလေးပါတဲ့ကိုရဟန်းမနဲ့လုံတော့ပါတယ်အဲ့လိုတာမနာပြုရန်နေလို့အပင်မကဆင်းတာသွားတာပါဘုရားတို့ပေါ်တော့မှာဝါဆိုတယ်သူတို့ဒီနေ့ပေါ်တော့ဝါဆိုတာဟိုးရဟန်းပေါ့ရဟန်းကယူရနိုင်တယ်ကသူတို့ကတရားနာကုန်ရတာလေအဲ့တော့ဦးတို့ဘယ်မှခံသွားတာလဲအဲ့တော့ဘာနာကဓမ္မရဲ့ဘာနာဒီနည်းကကျတော့တင်းကြီးနဲ့တင်းကြီးနဲ့ကတော့ရေပေါ်ပေါ်တဲ့မောက်ကိုလည်းပေါက်စားရေဝံမလို့ကြည့်ရေအောင်ခရိချပြီးတော့တွေ့တဲ့မောက်စားကြာသွားတယ်အဲ့ဒီနဲ့ငါတို့ခရိယံနဲ့ပစ္စလန်တို့ဘာသာကျမ်းဓမ္မဆရာတွေကတော့ပြေပေါ်ရောမှာလည်းပဲကျမ်းနဲ့ကစီယုံသာနာပြုတယ်ဒါနဲ့မကလေးပါဘူးဟုတ်တော့တောင်းရင်ပေါ့ကျိုးချောင်းအကျိုးချောင်းရပြီပေါ့အဲ့ဒီတာနာကြည့်ကြခုဆိုဘုရားဗုဒ္ဓဘာသာတာနာကြည့်ရင်မရောက်တဲ့နေရာတွေကဘာသာစတဲ့ရှင်းမလာဘူးအခုဘုရားရှင်ရဲ့သူကြည့်နေတော့ခရိယံဒီနေရာလို့ဖြစ်သွားပြီလေဘုရားဗုဒ္ဓဘာသာရဲ့အနိုင်နောက်ကျသွားကိုကကျန်လို့ပဲမြို့ပေါ်ရောင်းဝမ်းနဲ့ပြီးသွားတာကိုသူတို့ကသွားလိုက်ကြတယ်သူတို့ဘုံအောင်နေတော့တာပေါ့အခုမှနောက်မှဟောပါတော့လာဟောရုပ်တော်အများကြီးရှုံးပါတယ်။ဒါကြောင့်လည်းအဲဒီဘေးပေါ်ဒီတစ်ခုကြောက်တဲ့မှာဆက်ရေးထားပါမယ်။ဟိုလိမ့်နဲ့ကျုံအပြေးပြန်လို့ပဲ။ဟိုဂျေဝါဘုရားဘာသာသာသနာပြုတယ်ပေါ့။လိမ့်ကတော့ဘာသာသာသနာပြုတယ်ပေါ့။ဂျေဝါတော့ငါမြန်မာလေးဆိုသိချင်မပြေတော့ဘူးလေ။လမ်းအိတ်ရမှာလား။အဲတော့ပြန်နေသွားတယ်။အဲဒီလိမ့်ကကျော်သွား။ထို့သို့သောဘုရားဘာသာယဉ်ကျေးငါတို့မြန်မာပြည်ကကိုယ်အစဉ်စိတ်ကဘုရားဘာသာဉာဏ်ကြီးပဲသိသိပါပဲဆိုပြီးတော့သာသနာကိုဟိုပြင်ပမလုပ်ကြဘူးလုပ်တဲ့ပြင်ကနေတာပေါ့အဲ့ဒီကအဲ့တော့နောက်မှလာတဲ့နေတဲ့ဘာသာခံလက်တွေကအကုန်လုံးတောင်းပါတော့တာထို့သို့နေတော်နေကြတဲ့ဘုရားဘာသာတွေမရှိတော့ဖြစ်သွားပါဘူးဒါဥစ္စာအများကြီးယူဆကြအောင်ပါပါဒါလည်းကြရတဲ့ပတ်သက်တဲ့ဒီကရာဘီကအင်းမှဆံပြီးတော့ညာလိုတော့လည်းမတင်ကြွားဘူးဘုရင်လည်းအဲ့လိုကြွားနေပါတယ်ကြွားနေတဲ့ညီငယ်ရဟန်းတော်တို့လက်တွဲပေါ်ပြီးတော့နီးပေးနေပါတယ်ဒါအဲ့လိုလာလာကြည့်ရင်အညီငယ်ရဟန်းများရှိတယ်အရှင်မြို့တို့ကဒီမှာဆက်တွေ့ပြီးတော့လာလာတယ်အဲ့လိုကြွားနေတဲ့ဇာတိသာနာပြုတယ်လို့အများကြီးပါပဲဟိုနောက်ဇာတော်ကြီးသူ့ကြောင့်လည်းကတော့စာပေရောတရားဝင်မျိုးလုံးပေါ့အဲ့တော့စာသင်္ကန်းနာနာတယ်အဘတရားတို့တော့ရှိဇာတိတို့ကြောင့်အဲ့ဒီရည်သက်တွေပါရှိနေမှမကြည့်ပါဘူးရေလုံးကလည်းဆင်းနေပြီးတော့ရေချိုးကုတည်တောင်းရအဲ့ဒါဆရာတော်ကြီးကညရောက်ပြီဆိုရင်သဒ္ဒနာတန်တာတွေမရှိအောင်ကိုယ်တိုင်ရေလုံးနဲ့ယူမင်းပြီးတော့တန်တာတွေကိုထိုးပြီးအပေါင်းခတ်ဖြေပါဆန်းပြီးတော့ကုတည်ရေဖြေပါတောက်ရေဖြေပါတန်တာတွေမသိပါဘူးဘယ်နဲ့မိုးရင်းဆိုချိုးရေနောက်ရေကိုယ်ရည်ကြီးတော့မသိရဘူးသူကတော့ဟိုတခြားတော့ကတ်တာနေတာတကယ်တော့လက်ရည်ကျတော့ဘုရားတိုင်းအဲ့ဒါသူတော်ကောင်းတို့စေတာသူတို့စေတာသူတော်ကောင်းတွေစေတာအဲ့ဒါလည်းယုတ်ပြီသူတော်ကောင်းတွေကမိမိကိုယ်လောကအတွက်ပြည့်တဲ့အသုံးချတာလောကမိမိကိုယ်အသုံးချနောက်ဝိကျတော့ပြည့်တော့ဆရာတို့ရည်ကြတာကိုကိုယ်တော်ကသိလို့နန့်ပြီးတော့ကိုယ်တို့ကြောင်းရတာနောက်ဝိကျတော့သူတို့အေးနေမဆိုးရတော့ကိုယ်ရည်မတုံးရတော့အဲ့မှာဇာတိကအာနာပေါ့လို့ကံနာလို့ဆိုပြီးတော့ကြောက်ထားတယ်တခြင်းများလို့ရေချိုးမြေချိုးရပါကုရည်ရည်တုံးမြေတုံးရပါတခြင်းများတို့မှာမချိုးရင်မတုံးရင်ဒီလိုဘယ်လိုကုလို့ရတာမလဲအဲ့ဒါတောင်းမှာတဏှာရဲ့ပြန်တုံးတယ်အဲ့လိုတဏှာများကိုရေလိုခဲ့တာတရက်နှစ်ရက်တင်းနှောမြေပေါင်း20မပေါင်းပါလားမပေါင်းမဖြစ်ပါဘူးဗျာတင်းမှာဖြစ်တယ်ဒါဒီမှာမပါသေးပါဘူးအဲ့မှာဘုံရမှာကြီးချမ်းသာတူတယ်တောက်ရချမ်းသာတူတယ်ဆယ်ရည်ကဘုံရမျိုးကကျောင်းပေါင်း20ကိုသူ့ကျောင်းမှာကြီးကောင်းအောင်တူပါတယ်အဲ့
ိုးနေဆန်းပြီးတော့ဒီနေ့ယူအလိုပေါင်း20တောင်း20ကိုတူတာနဲ့ပေါင်း20ပါတူတော့ဘာလဲအဲ့ဒီလိုပဲမိမိခန္ဓာကိုယ်ကိုယောဂဆိုပြီးသိရစီတုံးချာအဲ့တော့သံဃာတော်များကဒီကြောင့်ဘုရားတွေကလျှောက်တဲ့သင်္ခါရဆရာတော်ကြီးကနာမည်ကျော်ဆရာတော်ကြီးကဘာကြည့်တဲ့ဆရာတော်ကြီးအဲ့လိုကြည့်ပြီးတော့ထမ်းပို့တော့မလူပါနဲ့ဗျာဒီလိုမသုံးရင်းပါဘူးဆိုတော့ပြန်ပြောတယ်ရှင်သာတို့သုံးရင်းလုံးရပါတတိယကတတိယရဲ့ခန္ဓာကိုယ်ကိုအမှားနွားလို့သဘောထားတယ်နွားမကြည့်တဲ့လေသမားတွေကတခြားပုဂ္ဂိုလ်တွေကြည့်ရတမိုးစာပေါ့လေအဲ့ဒါပတ်စံပြည့်ပြီးတော့နွားမှားပြီးတော့ရေချောင်းရတယ်အဲ့လိုပတ်စံပြည့်ပြီးတော့လင်မာနွားမားတဲ့ဆံမှာသူတို့ကလေဟိုတန်အောင်ဆင်းရတယ်ဆိုပြီးရင်ပတ်စံနဲ့တန်အောင်ဆင်းရတယ်အတန်အောင်မဆင်းလို့ဆိုတဲ့ပုဂ္ဂိုလ်တွေရှုံးတာပေါ့တဲ့ထုတ်လို့ပဲတဲ့ရှင်ပြောတဲ့ပြည့်တော်တို့ကပင်ကြီးစီကနေပြီးတော့ဟုတ်ပြီလူ့ဝခန္ဓာကြီးကိုမဟာဘုဒ္ဓစိတ်နဲ့ခဏခဏထားကြအဲ့တော့မတွေ့မီမှာဟာဖယားကြောင့်ဘေးရကြောင့်တန်ခါကြောင့်ဒါနကြောင့်ခံရသည်တဲ့နော်ကြောင်ခံရရှိဘောဟသရာလူလူခန္ဓာကိုယ်ကိုသာကြောင့်ဘယကြောင့်တဏှာကြောင့်ဘောဟနဲ့ဆုံးကြတာများပါဘူး။အဲ့လိုပြောပြီးတော့နှစ်ဘောဟ20ခုရည်တူခဲ့ပါလေ။ဒါကြောင့်လေးကြံများရည်အဲ့ဒါဆရာကြီးတခါတော့လေကိုဟင်းသရာကမိုးခေါင်ပေါ်တော့မိုးနောက်ခေါင်တော့လေလေပြတ်တော်မယ်ပေါ့။မိုးမြန်ပြတ်တော်မယ်။အဲ့ဒါဘယ်လိုလုပ်ကြမလဲသူမီးရုံနဲ့မိုးရောင်လုံးကြတာဘယ်လိုမှမရပါဘူး။အဲ့တော့အင်းလေးရဲ့ဆက်ဆံဩဇာပြေအင်းလေးကိုရင်ခံကတော့မှလေဒီဆရာကြီးရဲ့တကိုးကိုယုံကြည်တယ်မင်းတို့ကြည်ရဲ့ရေးချမ်းနဲ့ဘိုးခေါင်လေဒီဆရာတော်ဖြင့်မိုးရွာလို့ဆိုတယ်အဲ့ဒါလည်းသင်္ကရာကလေဒီဆရာကိုလာပြင်ကြတယ်သင်မိုးရင်းနဲ့ပေါ့လေဒီဆရာတော်ကလည်းကြည့်တယ်ဩော်သူတို့ဘိုးခေါင်ရေးချမ်းလို့ငါပြင်ကြတာအဲ့တော့ငါမရည်ရည်ကုတို့ပြန်အောင်ပြုမယ်ဆိုတော့ဇလန်ကိုကြော်ရင်းနှစ်ပေါင်း20တူရဲ့ရည်ကုတို့အောင်ပြုပါလို့မကောင်းတဲ့ရည်အများဝေပါတယ်ပြီးတော့ငင်းနှစ်ပြည့်ကိုလည်းရွတ်ပါတယ်မိုးပြည့်ကိုအဲ့ဒါဆရာတော်ကြီးသင်္ဘောကပ်ပြီးတော့ခင်းဗရမြေကိုစေတလန်းချတယ်မိုးကြီးပဲဆံတာရွာချတို့အလုံးစုံပြီးသွားတယ်အဲ့ဒါပထမဆုံးကဒီဘဝမှာတောင်းလို့ပြတာဆရာကြီးကဒါဆရာလေးဘဝမှာဆုံးတဲ့ဘဝဆက်ဆက်ဟုတ်တယ်ကောင်းလို့ဒီနိုင်ပြေအောင်ပါအဲဒီပတ်သက်ပြီးတော့ကျွန်တော်တို့ဟိုဒီရားစကားတွေတစ်ခုဖြစ်တဲ့ပြည့်မြင်ရာမျိုးပေါ့အဲ့လိုမိုးကောင်ကြီးကတော့ဒေဒီကြတဲ့မပြည့်နေမှာအင်္ဂလိပ်ရာစီနဲ့ဒီမြို့မြို့ပါမြန်မာတွေနဲ့ဈေးဝတ်တန်နေရတယ်မြို့မြို့ဟာတွေကပြောတယ်သူတို့ဘောဓဘာသာထုံးတာတော့တဲ့မင်းမကောင်းရင်မိုးခေါင်တယ်အဲ့လိုပြောတော့မင်းရတယ်ဟိုအင်္ဂလိပ်မင်းရတယ်သူကလည်းဟိုမဖြေဘူးပေါ့အာသူတို့မင်းမကောင်းမိုးခေါင်မကောင်းပါဘူးတဲ့ခင်ဗျားတို့ကြီးလူမကောင်းရင်မိုးခေါင်တတ်တာပဲဒါကမှတပြည့်ပါဠိတော်သင်္ခုတ်တော်ပါဠိတော်မှာမိုးခေါင်ရင်အကြောင်းမှာနှစ်ခုလုံးပါလေအဲ့တော့ဒီရတဲ့ကဘုံကြီးတွေထိုးကြတယ်ဘုံကြီးတွေမကောင်းရင်မိုးရွာတာမိုးခေါင်တာပဲအဲ့တော့အင်းရကဒါဆိုရင်ဘယ်လိုလုပ်ကြည့်မလဲတဲ့တုံးလို့သိရင်လောလောလေးတဲ့ဘယ်လိုလုပ်စမ်းတိုက်ရမယ်တဲ့ဘုံကြီးတွေတော့ကစမ်းတထုတ်ဘဝကနဲ့ထုတ်ပေါ့ဒီလူတော့ကတထုတ်ထုတ်မင်းတော့ကတထုတ်ထုတ်ပြီးတော့တဲ့ဒီခရံတော့ပဲနောက်ယူကညာရောရေးနေတာသမီးဆက်ကြည့်ရတယ်အခြေခံလို့ကြည့်ကြည့်တဲ့အခါမှာတဲ့အခြေမကောင်းတဲ့ပုဂ္ဂိုလ်ရဲ့စာတို့ကမမျက်ဘူးတဲ့အဲဒါဆိုစမ်းကြည့်တဲ့အင်္ဂလိပ်မြန်မာဒါနဲ့လေမင်းတို့တထုတ်ဒီလူတထုတ်ခေါင်းတထုတ်ပြီးတော့ဘုရားဟောကညာရိုးနဲ့ပြုတ်ကြတယ်ဘယ်လိုအားလုံးဒီဓမ္မမှာလည်းခေါင်းကြီးရောဒီလူရောမင်းရောကြည့်ကြတာပေါ့ဘယ်လိုမှမမျက်မလဲပေါ့ဆိုအခြေခံလို့လေသုံးလုံးဆယ်လက်ကြည့်ရောတထုတ်မှမမျက်ဘူးတဲ့ပုံဉာဏ်မကောင်းဒီလူလည်းမကောင်းမင်းလည်းမကောင်းဘူးအားလုံးပြင်ကြမှာဟုတ်အားလုံးပြင်မှာရမှာပေါ့ဒါကကျလို့တက်တာတကယ်ဖြစ်ခဲ့တာပါနောက်ပြောမယ်ဒီမှာလည်းဦးတင်တာလေဒီကမြန်မာပြည်ပါအတင်းကမျက်နှာမလာနဲ့မမြဲတဲ့ဖတ်တာလေးစိတ်အားကြံမှုပါတယ်ဒီကမြန်မာပြည်ပါအတင်းလူတင်တာကမေတ္တာပို့မိပါတယ်ပြည့်စုံမိပါတယ်အဲ့ဒါပါလေဆိုတော့စင်ရင်မှန်ပါတဲ့နော်ကျေးဇူးတင်ပါဆုတဲ့ပုဂ္ဂိုလ်တွေကိုပုံကြီးတဲ့အသိဒီမှာမရှိဘူးလားရှိတယ်เนาะပရဟိတပုဂ္ဂိုလ်စိတ်လေးလားကြတော့မြတ်စွာဘုရားရှင်ရဲ့ဓာတ်ပုံပါတော့
ဆက်စော်ပြနေတဲ့ဒါနပြုတဲ့ကာမအဲ့ဒီလိုထုတ်တဲ့ဉာဏ်ပါဒုက္ခတဲ့ပုဂ္ဂိုလ်တွေကိုသူတန်းပြင်နေတာဘုရားရဲ့အဓိကဆန္ဒပါပဲ။အခုလေဒီလေဒီဆရာတို့ရအဲ့ဒီလိုဒုက္ခတဲ့ပုဂ္ဂိုလ်တွေကိုပြင်ကြီးခဲ့ပါလေ။တခါတော့အဲ့ဒီမုံရမှာကာလဝန်ရောက်ပါလိမ့်ဖြစ်တယ်။ဖြစ်တော့ခန္ဓာပေကြရတဲ့ပေါ့။အဲ့မှာကိုယ်တော်လေးဒီမှာကလည်းအဲ့ဝန်ရောက်တာရှိရောရှိတော့ဒီဟိုမသိခင်ကြီးတွေအလေးလေးနဲ့ပေါ်ပါသိရတဲ့လုံးတွေ့ပြီးတော့မထနိုင်တော့ဘူး။ပြန်တဲ့ဘုရားတွေလည်းသွားပြီးသူရင်ဝန်ရောက်တာကိုမှဆိုတော့ပြိမာဆိုတော့မပြူရဲဘူးလေ။ဒါနဲ့ဘုရားလေးမှမသိနေလဲတွေ့ကြသင်္ကန်းလည်းပြီးပြန်ပြီးတော့ပို့ပေါင်းနေတာပေါ့။အဲ့လေဒီကလေးတွေ့ရောဟာကဲသူများပြည့်ပြီးငါပြည့်လို့မယ်တဲ့ဆရာတော်သာရံပေါင်းပြီးတော့အညစ်ပတ်ပြီးပြန်နေတဲ့ဇာတ်ကားလို့ပြောနောက်ကောင်းတဲ့ဇာတ်ကားနဲ့တခါလဲရေဝတ်တပါးလေးထုတ်ပတ်ပြီးပြီးတော့မှအဲ့ဇာတ်ကားကိုကျော်မယ်ဆိုပြီးတော့ရေခွန်းနဲ့ယူလာတဲ့ပုံကြမြေသမီးကာလဝန်းရောပါတော့ကာလဝန်းနေဆိုတာဒါအမှန်လားယောဂဝန်းနေကိုယောဂကြောင့်သွားတဲ့ဝန်းနေအဲ့တော့ဆရာတော်မှကျော်မယ်ဆိုလက်ရင်တော့ပြေသွားတယ်ပဒက်ကပြည့်စင်နဲ့ပြုတ်သွားတယ်အန်ဒီလက်ဖြစ်သွားတယ်ကျွန်းချတာပေါ့ဒါမှလို့တစ်ခေတ်သူတော်ကအာဇာန်ကြီးကတော့မတော်ဘူးဒီတိုင်းသူတော်ကအန်ဒီနေရာနဲ့ဆိုလို့မဟုတ်တော့ဘူးဆိုပြီးတော့အန်ဒီတွေပြောင်းအောင်ဆိုပြီးအဲ့ဒီသင်္ကန်းပေါ်ပုံထက်နေတဲ့မသိကြီးနဲ့လက်နဲ့ယူပြီးတော့လေပုံမျက်နာရောကိုယ်လုံးတော်တော်တော့ပဲလေညောင်းပါရောပါဆိုပြီးဒီလိုရုပ်တော်တော်လည်းဘောကန်ဆက်မှာပြည်တယ်ဆရာတော်တော့ပဲကြာအဲ့ဒါမညောင်းတော့ပျောက်သွားအောင်အဲ့ဒါမှစော်လာတဲ့သင်္ကန်းကကိုယ်တော်ပုတ်ပြောလို့နှံ့ပြီးတော့ပြုလုပ်ကြတာပါအဲ့ဒါသူတော်ကောင်းလို့စိတ်ထားဘုရားရှင်ကဘုရားကောင်းရဲ့စိတ်ချပါဘုရားအဲ့တော့ဒီလိုမျိုးဒီလိုဘောဟာခဏလေးနော်အကြိုက်နေရတာမဟုတ်ဘူးအဲ့လိုစိတ်ကောင်းအောင်အပြည့်အဝမွေးမှန်းသိခြင်းပါလေကိုယ်လည်းမနေရတာပြန်ပြန်မှာဒီနေ့ညဆိုညနေမှာအခုခေါင်းလိုက်ပေါ့ဟောအောင်ပေါ့ပြောခဲ့ပါလေဒီကယောဂီကလည်းပြန်ပြောပြပါပါဘာပြောခဲ့လဲဆိုတော့ဒီမှာအသက်ကိုပြောပြတယ်ဘောဟာလူဘဝဆိုတာရှင်အတူတူလေးရဲ့ခဏလေးတောင်ရတာနဲ့တည်းနဲ့တွေ့ရင်သိရသိရှိတာမှန်ပါအဲ့ဒါဥဒ္ဓမယောဂတို့ကအကြာကြီးချင်းပြီးတော့မှအောက်ဘုဒ္ဓကြောင့်မလုံးမှုရှင်ကုသိုလ်ကြီးပဲလုပ်တော့ကိုယ်ကောင်ပြောမယ်အောက်ဘုဒ္ဓဆိုရင်ပြောတယ်မပြောနဲ့တုတ်လဲဝင်နေနောက်ဆုံးစိတ်ထဲမှာတော့မကျန်စင်နေတော့သူများဘုရားရောင်းတဲ့ဟာမျိုးပေါ့မရရရတဲ့ဟာမျိုးစိတ်ထဲကိုအချက်ဝင်ပေးနေတော့အဘုဒ္ဓလည်းတချို့ကအဘုဒ္ဓလည်းလုပ်တယ်ကုသိုလ်လည်းလုပ်တယ်တချို့ဆိုကြပါလို့နိယောဂုံနဲ့ခိုးကြတယ်ဖွက်ကြတယ်လက်စားကြတယ်ပြီးတော့လှူတယ်သူပြောလိုက်တယ်လက်စားဝင်မှာခိုးမှာတော့မလှူနိုင်ဘူးမလှူဝဲနေလိုက်ဒီလားကဆောင်းဘုဒ္ဓလည်းဆိုတော့ဒါနကုသိုလ်နဲ့ဒီလားကုသိုလ်ကငါတယ်ဟိုခိုးတယ်ဆိုတော့ဒီလားပြက်သွားပြီဒါလို့မှဒီလားဆိုတော့ပြူမှာလူဝင်နေတဲ့ဒီလားကလုံအောင်ဆောင်းမင်္ဂလာကြောက်ပဲကတော့ပြိပါလေ။အမှန်တကယ်ပြီးတော့အောင်းအောင်လည်းပြောပြရမယ်။ဒါပေးတဲ့ဝတ္ထုပါပြီးတော့လည်းရတော့ဘုရင်ကြီးတဲ့တရားဆန်းနေမှလည်းကြောင်းပါလေ။ဖြစ်လို့မရနိုင်လို့ရတာ။အရင်ကတည်းကတော့ဒီအင်္ဂတန်မှာဟိုအရဟံရှိတယ်။ဖြစ်ပြီးတော့ညီပြန်လည်းညောပြီးတော့ဗာဒတိကြီးရေးချိုးတဲ့ကောင်းလာလာပြီးတော့ကြီးအဲ့ဒါနဲ့အတိတ်အတိတ်ကအားလဲကမှုရမှုရောတို့တွေတော့မစားရုပ်ကြီးနဲ့ဒါမျိုးမတွေ့ဘူးသူစားခွင့်ရမသိဘူးဆိုပြီးတော့ဟိုထောင်ကျနေတဲ့အရှင်သားလေးကပေါ်ပြီးတော့တောင်းတစ်စိတ်လေးပြီးတော့ကျွေးလိုက်တယ်။ခေါင်းမဲအဲ့ဒီအရှင်သားလေးစားပြီးအရှင်သားအသက်ဆောက်တယ်တော့ကရုပ်လို့30လောက်လူပြပါတယ်။တိတ်တိတ်စားတယ်ပြောရင်းနဲ့ဟောပုတ်ပြီးလူလက်စားကိုလည်းမှုပြသွားတာပေါ့အရာကစားရှိတော့ဒီပြီးတယ်ကအမေစားရင်ကောင်းမယ်ဆိုပြီးတော့ဒီပြီးဖြစ်တဲ့နေရာကိုပထမဆုံးမဟုတ်ဘူးဆိုတော့ခဲ့တယ်။လမ်းနဲ့ဖြူသွားတယ်ဟိုခင်ပေါ်တာတော်တယ်။ကိုယ်ကလည်းတွေ့တယ်မဟုတ်ဆုံးကတော့နှစ်သမီး900လို့ပြောတယ်။နှစ်သမီး900တွေ့တယ်ပြည့်တယ်လည်းတွေ့တယ်ကြောက်ပြန်ပြေးလာ။အဲ့ဒီကြောင်ပြောတော့မပြင်းရဆိုလမ်းနဲ့မှတ်ကြတာအဲ့ဒါကြောင့်တော့တန်းဒီကိုအမကြီးရဲ့ဥဒ္ဓမြတ်ရလို့တော့လည်းနဲ့ပြေလို့ပြောသူသွားတယ်။တွေ့တာပဲဟုတ်တယ်။အဲဒီမှာနှစ်သမီး900
có còn về đây anh lao lên xuống dưới đó đâu ra thấy không mà chị cứ mà để được đâu ra thì ra gì nhìn luôn bố ấy thì bây giờ thì được cái trang thấy rồi phải ấy thì mấy đi về tùy vào phải này ấy thì mấy đi là mấy đi của tôi ấy ông má là luôn mà tôi đó của mấy đi thì anh nào đi được vô ba người ta đào bố mình nếu con má sao là chả mà lại ấy thì bây giờ toàn đi nếu có đi về từ khu này thì mình nhận cái gì chi quá nào tí rồi thì nha ít vừa mà giật tiền mà tôi nói vừa đi thì đẹp ai nhìn thấy mình đi à chỉ còn số lượng là còn còn đua với mà bài tiền mà ai nhìn thấy mình à còn đua mình à tôi có thể làm được xong chỉ để hay là thì như là ít nào xong này thì phải là mình làm được gì bộ nhưng mà đua mình à khó rồi chỉ đi rồi thế mà tôi đã qua hết xong quan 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 là tới mà nhà đồ với nhà chợ đồ, chỉ cần như vậy, cái gì cần chỉ như vậy, đó là gì cần, gì cần nhà đàn của tôi là thay đây, thì nhà đồ thay đây, cho một người thông tin, cái gì của tôi là thay đây rồi, gì cần nhà đồ gì đó, nó là không phải là chi mà được, nếu là cái gì này thì khuyên là chủ mình là bỏ là. Bọn làm gì đó, thấy những người tâm hiểu vậy nên là để chạy gì đó, chạy gì đó chạy gì đó, xa gì đó, hay còn cái xa đó tự nhiên là chỗ này là chỗ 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 là có đủ ba ma ba đi chung gì bằng được vậy mà nó có cái gì đó tùy quá vậy mà ba đi thì có nó cái xa gì đó dư về chèn dư về chèn nó mà hay quý vị vì như tâm hiểu dư ra dư về con lúc vì cái này biết xa thì tôi bằng giảm một chậu vì cái này để chạm thì có em như tôi giảm đấy lưu bóng giảm chết từ đó giảm chạy đạo ý áo và áo đối với bài lực từ đó tôi hãy nhìn nhé rồi mà ý tỏa từ đó để nhìn học được anh như tôi giảm đó phá mạng chứ tôi được về tôi nhìn nhé rồi phá mạng là thứ đang được rồi thế là nhìn thấy kẹp rồi cái nhà mình thấy còn nhiều rồi mà ba đi cứ như ba đi khi nhớ tới cái nhà ba đi là chú là mẫu đồ nên đó cái nhà lạc nhà sâu ra này đó cái nhà lâu về tự nhiên ít khi nó sọc tại còn tự nhiên ít vô đi đây thì nó thấy nhớ tới mình khá rồi thì ra đó tự nhiên là lý này nhà ba chú là nó hoàn lại cho mỗi đứa này sọc thế thì ta sẽ dạng nhớ tới lúc là tu thai nán này đấy sau đó sáng thì dạng nói là khi vậy khuôn này giờ ốm sụp bò là khuôn này thì ở bò rồi phải tự nhiên là nhà mình chết lại nhà lên mỏ khuôn này thì quỳ vào để lấy trả thì nghe nhà mà mình là phải như tôi mình lấy của xuôi khổ bây giờ mình là vô ra nếu nó phá thì lấy nếu nó phá không nó được khổ lại nó mà lấy nghe bộ qua đây cái đồ xong vào mà xuôi rồi mà tiếp nhận bàn này được đóng hoàn thì mới áo mau vô cái áo chuẩn nghe bộ và sơ kia cái này mà vô tâm nhạc vô kia chẳng mà rô hà nó được thì mê vô nè dì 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 khá ra bì rô nhà mà nè dì khá nhà rê vô hì mà nì kà bì chá bà bì chá vô hì mà nì kà bì chá bà bì chá vô tù đà khá chá rô bà nì mà kê thay vô nè dì dì khá ra ở nhà chá rô khư sá khá nè dì dì hà là khá chá nè dì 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 thế mà được bị dòng ai làm mà hôi luôn mấy cái quái cái cụt mà tôi đâu có người bảo đấy thầy ăn qua chăm chết quy năng xong rồi chồng với thầy dòng cái thòng cộng đưa ta mai là đưa đi mai là hay là buộc là mua đưa mai đi hai đâu vậy hay là đưa đi chui đi đâu à lâu sang lâu dài vậy thì hay là đưa đi để làm tôi đâu có người tôi giờ này mình như này cũng vô xong rồi thế được đi lang thang này là nếu tâm đi được, và dù cảm thấy nó tự tại cảm kia là thế này rồi, cái lúc thế này là vô cùng mà lúc cái này vô cùng mới được thông duy trì mà được cho rồi, nhà yếu các con làm gì đó mà được mà ma sẽ chỉ dạy mà sẽ được, cảm ơn cái này được, mà cái gì này được ạ, cái thông duy mà được, cái gì này hồi cái này được thì mới được thông duy trì à, cái đấy được ạ. Cũng bởi là những cái này là nếu tôi mình này dính dọn tôi ra
ို့မိမတွေနဲ့သွားရောတယ်သူတို့ကတင်းဆိုတတ်တဲ့စောင်းပြီးတဲ့ကြောင်တင်းဆိုပြစောင်းပြီးကြာတော့မိမတွေနဲ့ရင်းနှီးပြီးတော့အဲဒီကမိမတွေရောက်တယ်သူဟောင်းသွားပေါက်ပြန်ဆိုင်သွားအဲဒီလိုဒီလားပြတ်သွားအဲ့ဒီဒီလာပြတ်သွားတာကိုကျန်တဲ့လူတို့သိရဖို့လည်းတော့လည်းသိတယ်။အဲ့ဒါသူနိုင်တော့ကျန်တဲ့မူတမတောင်းကြီးပေးရတာ။အဲ့ဒီတောင်းကြီးပေးရတဲ့အရေးသမားတွေကမကြည်မြတ်တော့ဒီလာပြတ်တဲ့မိမယောက်ျားကသတင်းပေးတာ။ခဏအမျိုးသမီးသူတော်ကမဟုတ်တော့ဘူး။ကာမတုခံရင်ပြတ်သွားပြီ။သူတို့ကသုံးတောင်းကြီးပေးလိုက်ရတယ်ဆိုတော့မကြည်မြတ်တော့မိမောက်ကိုဆက်တယ်။ကျန်တဲ့မိမလေးရတော်ရဲ့ကနာမှာရှိတယ်။ဒါနဲ့အဲ့လိုပေါက်ရတဲ့ဆိုဟုတ်တာပြောဆိုကိုရောမျိုးလို့ဒီလိန်နာရှိတဲ့ကာအပြည့်ရှိဆုံးတယ်။ဘယ်တော့မှမလိန်ရဘူး။ဒါကြောင့်ဟိုအမှန်ပြောရတဲ့ဒီပစင်ကိုပြောရင်ညွန်သွားတာရှိတယ်။လိန်နာမရှိတော့ဘူး။ဘုရားဆိုအခုကတော့ဟိုတို့လိန်နေရတာများတာပေါ့။ဘောမလိန်ဘူးလိန်နာပြည့်ရှိဆုံး။ဒါကြောင့်နိုင်ငံတကာတို့တဲ့ဆင်ကမလိန်ရဘူး။ဟုတ်ပါတယ်တကယ်ကြည့်အမှန်ကိုအထက်လူကြီးတွေပြောပြရရတယ်ဒီလိုပါလေကိုရာလူတွေပြောမှဆိုတာနဲ့အမှန်ကိုအထက်ကိုသိမှပြအောင်လိန်ထားတဲ့လူကြီးတွေအဟုတ်မှန်ကြတဲ့မှန်မှန်ပြတော့ဒါတော့ကိုရာလူတွေကိုနိုင်ငံကိုဖြစ်တယ်မဖြစ်မဖြစ်ဘူးပေါ့မဟုတ်ဘူးပေါ့အမှန်လည်းပြောခြင်းနဲ့အလိန်လို့ခြင်းတော့အဲ့ညာကဘာမှမတွေ့တဲ့လူကြီးပေါ့အဲ့တော့လိန်ရတယ်ကျွန်တော်ပေါင်းများပါဘူးကြည့်ရအောင်ကျင်းဆိုပြပါမယ်။အဲ့မှာအနဲ့ရောင်မရွက်ပြခွေးမရွက်ပြနေတဲ့ခွေးတွေပေါ့အနားမှာဆိုင်နေတာ။ကျမတရားရောက်ရတယ်မပေါက်ပြားပါဘူး။ပေါက်ပြားရတဲ့ပေါက်ပြားကိုလည်ပြောမယ်လို့ရှင်။ရှင်းအောင်ပေါ့မှာဟောဒီခွေးနဲ့ဒီကကျမအများတိုင်းလာပြီးတော့စားပါသေးတော့ပြင်လိုက်တာ။ဒါကြောင့်ဒီကောင်ကိုမှတ်သွားပေါ့။အပြည့်ဆိုတာလေဝမ်းမခံရင်နှစ်ဆတိုးတဲ့ပြည်အဲ့တော့ဝန်ခံရပါအထမလိမ့်ပါလိမ့်လိမ့်နဲ့ပြတ်ထွက်သွားတာအခုမိမတွေလည်းဟုတ်ပါတယ်ဒီမှာတော့ဝမ်းလိမ့်ပေးကြတယ်ဒါကြောင့်နဲ့ကျမတို့ကတရားကုသိုလ်တွေရှိရတဲ့ဒီမှာကြည်ညာရှင်နေရတော့လေမိခင်မှာမျက်စိတွေခံရရတယ်ညကြတော့သံဝတ္တုတန်ဖောက်ပြတဲ့အကောင်းဆုံးဘုရားသခင်ကညတဲ့ဖိစားတဲ့နေရာခံရပါဒါဒီနေ့ကတော့ကျမအဲ့ဒီအဘုဒ္ဓကပုံနေနေလို့ရှင်ရလဲခွေးကိုတက်လို့ရပါလားအဘုဒ္ဓကပေါ်သွားတယ်အဲ့မှာတင်းကြီးလည်းလမ်းပြီးတော့ပြုတ်ထားကြပြီးတော့ကိုယ်နဲ့တော့ပြန်ပြီးတော့သူရောတန်တိတားလို့၅ပါးတိတားလို့ရောဆောက်တော့ခိုင်းတယ်လို့တန်တိတိလို့လက်ပြီးရောက်ကြပါလေပြောကြနေတာကဒီဘဝကအတူတူပါဒါကြောင့်မကောင်းတဲ့အမှုဆိုရင်ကိုယ်နဲ့နှုတ်နဲ့ဒီကိုရောက်လို့နေတာကစိတ်ထဲကောင်မှကျန်စီခုမပေးပါနဲ့တဲ့နော်။ဒါကပြူအားကပြည့်တာများကိုစေတနာနဲ့စက်ပြေးပြေးပါ့။မကောင်းတာကိုကျန်ဖို့ကျန်ပါနဲ့တော့ခဏလေးနေရတာမတန်ပါဘူး။အဲ့လိုကုသိုလ်အကုသိုလ်နှစ်ခုကြောင့်ရောလို့ရှင်အဲ့ဒါပါဠိလိုမိစ္ဆကကံပါပါနဲ့မိစ္ဆကကံပါဘူး။ကုသိုလ်အကုသိုလ်ရောတဲ့ကံ။အဲ့လိုရောလို့အကျိုးအရရောပေးတာလေ။အဲ့လိုမျိုးအမျိုးသမီးတွေကဒါနပေးတာဆက်တော့ပြည့်ပေးကြတယ်။အဲ့ကြောင့်ဒီနေရင်းကမှမျက်စိတည်းခံရရတယ်ဟုတ်ဒီမှာလည်းပေါ်ပြတယ်ဘာဖြစ်လို့လဲဒုက္ခတွေနေဒါကြောင့်ညမှာခွေးစားခံဒါလေးပြီးပြီးတော့မကောင်းတာဆိုစိတ်ထဲကတော့မကြံစည်နဲ့လို့မှားခဲ့ပါနောက်တော့ပြောပါဦးနောက်တော့ကစက်တိုင်းကဝတ်ချက်မင်းရောဆရာတော်သူတို့ကျွန်တော်စိတ်ထားရုပ်ပြီးအဲ့ကြောင့်လည်းကျန်တဲ့နာရီရှိရုပ်ပြီးတော့ပြောပါကတော့လောဘတက္ကရာနဲ့တည်းလေလို့ရလာတဲ့ဆက်လာပါလေဆိုသိဖို့မသိဘူး။ကြောင်းကျမ်းကပေါ်ထားလိုက်။လူကျင်တဲ့လူယူတဲ့ဘယ်သံသာယူထားတာ။အဲ့ဒါကဘုရောတက္ကရာနဲ့။နောက်အဲ့ဒီမှာရေးချတော့ဇာတို့ကြီးဆိုလို့ချင်းဒီအရုပ်ကြီးတဲ့ဘာချူ啊။အပြင်းကြလို့ချင်းဒီခန္ဓာကြီးတော့လက်ကမထားဘူးဆိုပြီးတော့အဲ့ဒီမိသားစုလေးတွေကိုပြည်ပြည်နဲ့ထုတ်ပြီးတော့ဆန်းလာခဲ့တယ်။ဒီမှာအားနာပြီးတော့ကျောင်းထဲမှာသိရှိပေးတဲ့ဆန်းလာတဲ့နင်းရတဲ့ကနင်းလို့ပေါ့။ရှင်းမလား?ကုတော်ကလည်းမိမိကိုယ်တော့ကတော့တုံးချတာ
ဒါကလည်းသောင်းလို့ဆိုလို့ချင်းမြေတင်းလို့လာရည်ဒီချင်းတွေဆဲပြီးတော့ချင်းစိတ်ကပြီးထားလာပြီးတော့တန်ခါတွေမိလုံးအောင်သောင်းရတာအေးပါခန္ဓာကိုယ်ခိုင်းတာတိုင်ရုပ်ရယ်ကျောင်းမှာပြရတယ်ရောတော့မှမနာတာနဲ့ဘုရားဥစ္စာဝန်းနာလုပ်ပြအဲ့လိုဘုရားဥစ္စာဝန်းလုပ်တယ်ဆိုတော့မှတ်ထားမာနပြိတာတက်တာပါကြည့်ရတာမာနပြိတာပါတာဒီလိုအဲ့လိုမဟုတ်ဘူးတရားစကားဝင်ငါကအရာရှိပဲငါကတတိပဲဒီနာစိတ်ရဲ့ငါနဲ့မတန်ဘူးလို့မလုပ်တာလားမာနပြိတာနှိစ္စကံဒါတော့မှတရားမရဘူးမာနမထားဘူးမြတ်ပါဒသူဖြေးလိုက်ဒီမရှိဖြေးလိုက်ဆရာတော်လို့တော့ဘုရားကိုယ်တိုင်လို့ရုပ်ပြီးတော့ဟောရတာလို့တို့ဟိုကိုယ်နဲ့ပြေမတည်ခင်ကပြောကြနာသားတဲ့တာတရားဟောလို့ဖြင့်အတ္တမှာအဆံပါဟောတယ်ဆောင်းဆရာဘုရားကိုယ်ရင်ဝတ်တဲ့ကအပြေကဤဩဝါဒပြေးတယ်အခုလို့ဆုံးပါရှာတယ်အတ္တမှာအဆံပါဟောဆိုတာမြေတံစေနာအပြည့်နဲ့ဟောကိုယ်တည်းတုပ်ပြီးမှဟောကိုယ်တည်းနဲ့ကမပေါ်နေကြတာပါ။အဲလိုလိုတရားမှလည်းသိလို့မရပါဘူး။အတဏ္ဍာရတဲ့အဒီနာကသက်သားလေးသူမကျင့်နေတဲ့ဟောတာလား။သူဖြစ်နေမှာဟောတာလားသိပါတယ်ဒီကစွဲလို့ရပါတယ်။အတဏ္ဍာအဆံပါတဲ့အတဏ္ဍာဆံပူပါတဲ့မပါတဲ့အတဏ္ဍာဘာလို့မပါဘူး။သိလို့မရပါဘူး။ကိုယ်စလို့ပြန်လာတော့အများကြီးသိလိုက်။ဟိုကျောင်းအိမ်ကတော့ပြောမနေနဲ့။သူကပြီးခဲ့တဲ့ကောနာတော့ကဟိုးမောသွန်းမျိုးတွေကိုပြန်ဟောသွားတယ်သုံးတဲ့သင်္ကိုရှိပြီးတော့ပေါ့အဲလူတော့တော့ပါအကြီးကြီးအဲတော့ဒုတိယတန်းဆိုတော့အိမ်နာကတော့ခန်းထဲမှာမပါဘူးစုပေါင်းတဲ့အိမ်နာ6ခန်းတော့ပါနောက်ခုလည်းတော့ပိန်နာလည်းသွားတယ်ရောခြေပြက်သွားရေမလာတော့ဘူးတဲ့အိမ်နာရဲ့မှာလေဟိုမစင်တွေကိုပတ်စီတယ်အိမ်ဦးတဲ့ကတက်ဆိုတာရေပြက်ထားကြတာဒီမနာလို့ဒီကသူ၃ဟာကျော်နော်ယဟန်အပေါင်း၃၀ကျော်ပါတယ်ဘယ်သူမှဆေးဖို့ပြင်မရဘူးဘယ်သူမှရေခတ်ဖို့ပြင်မရဘူးမတတိရတော့ရပါလေမာနကြောင့်ငါကဆရာတော်ပဲဒီလိုလုပ်ချင်မလို့ငါတတိပဲငါအရာရှိပဲဒါပြစ်ခါကြရတယ်လို့ဘယ်လိုဒါကပြစ်ခါစိတ်ကပြစ်ခါမကြပါဘူးလက်စားတာဒီမဥစ္စာကိုယ်တော်ကပြစ်ခါကြတာမှန်မှန်ကြတယ်သူလူလားစိတ်သက်တယ်ရွေးမှနေကြတာမကောင်းတဲ့အမှုတို့ဒုစရိုက်တာရုပ်တို့ကျွမ်းချဆက်ဆော့ရတာကောင်းတဲ့ကုတို့လောကအကျိုးပြည့်လို့ဖြစ်ရမလို့ဆက်ဆောင်ပြတာဟိတုဝတ္တကအရှိတ်အကျဖြစ်ရမယ်ဆိုတာအာဟုတို့ကိုပြောတာပါပြောတာအာဟုတို့ကိုပြောတာအာဟုတို့ကရှေ့အာဟုတို့ကကုတို့တို့ကိုဖြစ်ရမလို့ပြောပြမလို့အဲဒါဥစဉ်ပေါ်တယ်နဲ့ညီတဲ့တာပေါ့နော်ညီဘုံကိုတိုးတက်ပြီးတော့ဆွဲပြီးတော့ရုပ်ကိုဆေးပါတယ်ရှင်းခံတော့ဒီဖြစ်ပါလေအဲ့ကြမှာအသက်20ကျော်ရောဉာဏ်တစ်ပါးကလာပူတော့ဉာဏ်ပြီးသွားတယ်နှစ်ပါးလို့လည်းကြာအာရေလည်းဖြစ်ပြီးတော့အာဟောစရာဟိုအမျိုးသမီးလူသားတွေတော့စောင့်နေကြတာဟုတ်လားဘုရင့်လည်းပြီးတော့ဝိုးနဲ့ပြီးကြတယ်ဒါမိစ္ဆာဘုရင့်ကစောင့်ရတယ်သိစေလို့မရဘူးဘုရင့်ကိုလို့တော့ကိုမရဘူးလားရတယ်ဒီသားပါပဲဖြစ်တာဟုတ်လားမာနပြေတော့လည်းပြတ်တာလေအဲ့ဒီလိုတဲ့ကျွန်တော်ဘုရင့်ကမာနပြေတာမလာတော့ဟုတ်လားဟုတ်တရားတည်းတူခြင်းလေအဲ့လိုမာနပြိတ္တာဘုံမခံရဘူးမှန်ပါပဲလောက်ရတယ်ဘုရားဝတ်စာသူကြည့်ဆရာတော်ကြီးညောင်းအတွက်ခြင်းနေတဲ့တဲ့တဲ့ဆောင်ရတဲ့ခါကျတော့အဲ့လိုပဲကိုယ်တိုင်ပါဝိုင်းရောက်တာဒီဆရာကြီးပြုတူတာလေသူ့ရဲ့ညာကိုယ်လေးပြန်တော်မူသွားတယ်ခါရဆရာကြီးကြည့်တယ်ကျန်တဲ့ဓမ္မတွေစာလို့ပြန်မှဆိုလို့တဲ့ဆရာတို့ပြန်မှဆိုလို့တဲ့ရှင်ရတော့ကိုယ်လိုကိုယ်လိုကြတယ်ပဒီဘုဒီလိုသာပါတဲ့တာဝန်ယူတဲ့ဆိုပြီးတော့လေအဲ့ဒီသိသွားတဲ့ပုရောဟိတ်အောင်ဆရာတော်ကြီးကိုယ်တိုင်ချမ်းပြင်းနေပြီးသွားတယ်တရားနာမှလည်းလုပ်ပြမှာဆိုလို့ကိုယ်တိုင်အလောင်းခံနေပြီးတော့ပြင်းနေတဲ့မှာကိုယ်တိုင်နဲ့မိကတူလိုက်ခြေစမ်းပုရောဟောင်းလို့စိတ်ထားဘယ်လိုစိတ်ထားပုရောဟောင်းလို့စိတ်ထားပါအဲ့လိုရောမိုးချက်ဆံမှာပုရောဟောင်းစိတ်မိုးစိတ်နဲ့ပုရောဟောင်းကိုကြောင့်လုပ်ပြရတာနောက်ဖြူရတဲ့စိတ်ပြောမယ်သူတော်ကောင်းနေတာသူတော်ရဲ့အကျိုးကိုတော့လေပြည့်ရဲ့အစီလုပ်တယ်အဲကိုတို့ကြတော့သူများရဲ့ဓမ္မလို့သိခြင်းကိုကိုတို့ရဲ့သူများရဲ့အလုံးမစုပ်သိခြင်းကိုဒုက္ခမညာသိခြင်းကိုအတူတူကောင်းသိကြတယ်သူကြတဲ့ဒီလေသူတော်ကြတော့အလောင်းအောင်ဖြန့်ပြီးတော့သိကြတယ်စ
ဆရာကတော့ကြီးလာလို့ပြန်လာမှုတော့မရှိတော့လေဆရာကဩငါပြန်လာမှုတန်ခါလေးစာလုပ်ပြကြတော့မယ်တရားလုပ်ပြကြတော့မယ်တရားတော်မှာဒီလေးပဲစီပွားလုပ်ပြကြတော့မယ်လို့တွေးဦးနေကြတယ်ကုဒိမကဘုသူကတော့မဘုတရားတော်မှာဒီတန်ခါလေးလုပ်ပြမှာဘုရားတယ်အဲ့တော့ဒီတော့အားလုံးပါတတိယရာဆရာကြီးကနေကျန်တော်ဦးတော်မလေးနောက်ဆုံးနေရာလေးတော့အားလုံးကဒီဆရာကြီးပြောက်သွားတယ်ရှိတော့ကြောင်းအားဝိမောဟနဲ့ဆရာကဆရာကြီးကနေဘဝနဲ့ပျောက်သွားပြီပေါ့ဒီလိုခုခုလိုနေပြောမှာပေါ့နော်အရှင်တို့ဆိုကြတော့ဟုတ်လားဒီကဝိစာတိကဆရာတို့ဟိုအရှင်တို့ကတော့မှတ်တာဒီမှာခန္ဓာပဲရှိတယ်ဒီမျိုးတော့အဲ့ဒါအရှင်တို့ဒါပဲရှိပါလေကျန်တဲ့လက်ကကြောက်ပြောလေလေရတယ်အဲ့ဒီတော့ကတော့ရေဝဲပေါ့။ဒါပဲ။ဆိုတော့သူကဝိဇ္ဇာစိတ်ကြုံရတာ။ဒါဝိဇ္ဇာကြောင့်ဖြစ်ခြင်းဥဒင်းရဲ့ဉာဏ်ဉာဏ်ပြီးတဲ့ကျန်ဖတ်ဝိဇ္ဇာရဲ့ဆက်ဆံပုံပါတယ်။ရုပ်ရည်ဝိဇ္ဇာတို့ဉာဏ်ကြုံရတာလေ။ဆိုတော့ဒီကရုပ်ဝိဇ္ဇာနဲ့အရှင်မပြီးနဲ့ကြာဘူးလေဝိဇ္ဇာတွေများတယ်။ဟုတ်တယ်။ဟိုဥဒင်းကတော့ပါတယ်မှာဟုတ်တော့ဒီငါးမားတယ်ကအဲ့ဝိဇ္ဇာကလည်းသူတို့ကဘုံမှန်တဲ့ဝိဇ္ဇာပေါ့။မှန်တယ်ဆိုတော့ဘောင်းမပြန်တာ။ဒါကြောင့်တို့ကကောင်းမြင်ရရန်နာလို့အဲကြာကူရန်နာတယ်ဟောနာရရတယ်အဲဒီဝိဇ္ဇာကောင်းမြင်ရတယ်မန္တန်တဘောနဲ့ပြီးတော့ပါရမီရမီရဲ့ဉာဏ်ဘောဆောပါတယ်ဘယ်လိုလုပ်လဲဒီရဲ့အဖြစ်သာရှိတယ်ဘုရင်တော်ကဘုရင်မှတ်တော့ဘောနောက်တော့ဘုရင်တို့ကရှင်းရှင်းလေးလိုပဲဝိဇ္ဇာတွေကဉာဏ်နဲ့ကျင်းအောင်ငါဖောက်ပြန်တယ်ဆိုတော့မင်းကြီးကအဲဒါကိုလည်းလုပ်လဲဒါတော့နောက်နေ့ကကျင်းမှသူ့ကိုကျိုးမှအနာကားပေးလိုက်တယ်ဘာဟောလည်းနဲ့တော့ဘူးလို့အစမီးရာဖန်ပြီးအပြည့်ပေးပါတဲ့ကျန်တဲ့မိမတွေကိုအပြည့်ပေးကြလို့တန်နေပြီးတော့ညလေတော့အဲ့ဒီဥစ္စာတွေဆက်ပြီးတော့ဆောပါပါတယ်ဒီရရဲ့လက်မှာဒီတရားတွေတော့ပြီးတော့ကျိုးရိုက်တယ်အဲ့တော့ကျန်တဲ့မှာမပြည့်ဘူးကိုထင်တော့ဘဝကမပြည့်ပါဘူးနောက်ပြန်သွားတော့မှမိမိအဲ့ဒီကြာကူလီကောင်းရဲ့ခန္ဓာကိုကျိုးမှာတော့ကျန်တာကလည်းလည်းတော့ပြည့်လိုက်ပြီးတော့ဖန်တော့ပြီးတော့ပါတယ်ဆယ်လို့ပတ်ကြတာကြက်လို့တာဘာလို့တက်တာတော့ဘုံရောက်ဆောင်ဒီရောတင်ငန်းကိုပြီးတော့ပြင်ញံကုန်မှာဆိုတော့ကျောင်းတက်တဲ့ရည်ရပြီးတော့အဲ့ဒါသူ့ကိုယ်သူကျောင်းတက်တဲ့ညီကြီးပြုမှာပါညာတူတူလိန်သားနေနောက်တော့သူ့ကျိုးကိုလမ်းပြီးတော့မှတရားလိုက်သွားသူအဲ့ဒါကလည်းအပန်းဆန်းရဆန်းနာဆန်းနာလေးလို့ရောအမှန်တကယ်ကိုကောင်းမကြတယ်မမိတော့ဘူးဘယ်လိုလုပ်မလဲဒါကြောင့်ကောင်းမကြတဲ့အချင်းမကြီးနဲ့ကောင်းမကြပြီးတော့ဟိုလာပြင်းပြသွားတဲ့ဘုရားတွေအများကြီးအမှန်တကယ်အရှင်မပြီးတော့ဒါယဟန်ကြီးတွေမြင်ပါတော့ယဟန်ကြီးကိုတန်းပြတာမင်းတို့ဖြစ်တယ်မစင်းတတ်ကြဘူးယဟန်ကြီးမကြည့်တော့သုံးမလို့မကြည့်လို့ဒီလိုတွေပြတဲ့ကမင်းရည်ကြဘူးအဲဒီကမှပရဟမကိုယ်ကမနေလာဘူးသူရောခါတိုင်းလာပြီးတော့မှအဖြစ်မှောင်ရှင်းပြတယ်ယမင်းရတာယဟန်ကြီးကမဆိုင်ဘူးဗလားဝိဇ္ဇာကြီးဇာဘူးဒီဝိဇ္ဇာကတော့ယဟန်အောင်ဆောင်နေရလို့ပြောမှယဟန်ကြီးပြန်ပြင့်ပါပဲအဲဒါကတော့ခုလိုရတယ်မျက်ပြီးကြတော့နေပေါ့အဲ့ဒီဝိဇ္ဇာနဲ့ပတ်သက်လို့ပြောတာပေါ့။ဆက်ဆက်ရအောင်တစ်ချက်တစ်ချက်ကြောက်တော့မရှိတော့ဘူး။အဲ့ကံကလေးသူတုံးရည်ကြတာမတွေ့ဘူးလေ။နောက်တော့ဆံကောင်းတယ်။ဒါကြောင့်တော့ပြောတာလားတရင်ပြေးတယ်။ဆရာတော်ကြီးတဲ့သင်္ချိုင်းထဲမှာတွေ့တယ်။ဟောပြတဲ့မှာလေ။သင်္ချိုင်းထဲမှာသင်္ချိုင်းထဲမှာအားလည်းလည်းကိုတော်လိုက်ကြတာပေါ့။အဲ့ဒီလိုအဲ့ဒါဟိုဒီဘုံတစ်ခုမှာဆရာတော်ကြီးလို့ပြန်လာမှုတွေ့တယ်။သာအောင်ကြီးကြီးကြဆရာတော်ကြီးကျန်တော်မူကံကြီးယောဂါတော်ပြည့်တဲ့ချိန်မှာဘာလို့လူပညာဝင်ထလာတယ်လဲဆိုပြောကြတယ်။ယန္တာရရောလူရောငါပကြိုးတဲ့ပြည့်တဲ့အလုပ်ရမှာစိုးလို့ငါခန္ဓာငါဘာမှပကြိုးအောင်ပညာဝင်နဲ့လာနေရတယ်။ပြီးတော့ပြီးရောပကြိုးပြီးသားတယ်ပြန်စံတော်ပြီးတော့အဲသူတော်ကောင်းလို့စိတ်ထားဘုသူစိတ်ထားတော်ကောင်းတဲ့စိတ်ထားအဲ့ဒီရောက်လို့ဒီကံပါလေအဲ့တော့သူတော်ကောင်းဆိုတာလေတဏှာသာရှင်တဏှာတက်တဲ့မေတ္တာသာမေတ္တာထားတယ်နော်ဘာမှမဆိုင်တဲ့ဝမ်းမြောက်တဲ့ပေါ့အဲ့တော့မေတ္တာရှင်လေမေတ္တာတက်ကြီးမှကိုယ့်အမိနဲ့ပုဂ္ဂိုလ်လေတဏှာတဲ့ကုသနာဖြစ်တယ်ကိုယ့်တဏှာတဲ့ပုဂ္ဂိုလ်မှလည်းပဲမုဒိတာပွားနိုင်တယ်ဒါကြောင့်မေတ္တာတက်ကိုတော့ကြောင်းယူကြပါမေတ္တာတက်ပြီးရခြင်းတော့ဒိဋ္ဌိကမှတ်လိုက်ကောင်းဖို့ကိုယ်တိုင်ရှိတယ်ပါဝင်ရစီရကောင်းတဲ့ဘုရားရှိရပါဘူးမကောင်းတာရှိရလို့အမြဲတမ်းအားမှုတွေဖြစ်ဖြစ်အဲ့လိုပြောမယ်ဒီကောင်းဆုံးချင်မှာအဲ့တော့ဒီစက်တလုံးလေးနဲ့ဆိုတဲ့အဆောင်ပါ
မကောင်းဘွယ်ကိုယ်တိုင်ကြည့်မည်ဆိုရင်မကောင်းဘွယ်ကိုယ်တိုင်ကြည့်မည်ဆိုရင်ပေါင်းနိုင်ကြရာပုဂ္ဂိုလ်မရှိပေါင်းနိုင်ကြရာပုဂ္ဂိုလ်မရှိလူသူစဉ်းစားနေရသည်ဘုသူစဉ်းစားရသည်ကောင်းတာမကောင်းတာအကုန်လုံးမရှိဘူးလားဟုတ်ရဲ့ဒီလိုပါမကောင်းတာလည်းကြာကြည့်မယ်ဆိုရင်ပေါင်းနိုင်တဲ့ပုဂ္ဂိုလ်ရှိပါဦးလားရှိပါဘူးရှိတော့ပြောင်းလဲနေရတယ်နောက်တစ်ခုဆိုပြီးကောင်းဘွယ်ကိုယ်တိုင်ကြည့်မည်ဆိုရင်မကောင်းနိုင်ရာပုဂ္ဂိုလ်မရှိမကောင်းနိုင်ရာပုဂ္ဂိုလ်မရှိဒီလိုဆိုကောင်းတာလေးပြီးတော့ရေးကြည့်မယ်ဆိုတော့မကောင်းနိုင်ရာပုဂ္ဂိုလ်တော့မရှိပါဘူးလားမရှိဘူးဘာလို့ဆိုဆိုကောင်းတာတော့ရှိတယ်ဟုတ်တယ်မဟုတ်လားရှိတယ်အဲ့ဒါကိုမြင်တဲ့ပုံလို့ရှိတဲ့ပုံလို့အဲ့တော့ဒီနေရာမှာနော်ကောင်းဖို့ရှိတဲ့ပုံနဲ့မရှိတဲ့ပုံနဲ့အကြောင်းအချင်းလေးတော့ဒီမို့ကြိုကြတော့ပေါ့ဆိုကြည့်တယ်အောက်ဖို့တော့မရှိတဲ့တော့အောက်ဖို့ရှိတဲ့တော့ပုံလို့မရှိတဲ့တော့အောက်ဖို့တော့ပဲဒါကြောင့်ဒီကုသိုလ်ကိုပါတဲ့ဩရတာလေယောနိတော်မနတိပါလားနှလုံးသွင်းကောင်းတယ်အကောင်းမြင်ဝါရရှိရင်ကုသိုလ်ဖြစ်တယ်။အာယောနိတော်မနတိကမကောင်းမြင်ဝါရရှိရင်အကုသိုလ်ဖြစ်တယ်။အဲတော့ဘုရားကဟိုယေဟန်ပုဂ္ဂိုလ်သားတကမပြတော့ဘူး။အချိန်နဲ့တော့ဟိုလူပုဂ္ဂိုလ်တို့သားသားလေးကြာကြာဟာစိတ်ညာကျမ်းလာတဲ့အဖြစ်ရဲ့လေ။ဒီခုကတော့မကောင်းမြင်ဝါရရှိတဲ့အင်တော်ဥစီပေါ့သူမျိုးရည်ပြန်လာသူအလုပ်ကပြန်လာလေပေါ့ဆင်းရင်ကြတော့သူ့ရဲ့ကျန်းတဲ့တားရုံများလေးကချိုးကြီးချိုးတော့ပြီးသူ့ရဲ့ချိုးကြီးအတွက်ချန်ထားတယ်အဲ့ဒါမျိုးတော့သူကချိုးကြီးကိုလည်းမြင်တော့လေဒေါသဖြစ်တယ်ပါဖြစ်တယ်ဒေါသဖြစ်ပါကြီးကြီးနားမနားလက်ရည်ပြင်းနေပြောတယ်အဲ့ဒါကသူကဒေါသတယ်ဆိုတော့ငါမကြည့်တော့ပေါ်တော့လို့ကြည့်စမ်းမာနတင်အောင်ဦးစီးတဲ့တကယ်ဆိုရင်မာရှိတဲ့ကျောတော့အောင်ဘုရောမာမရှိတဲ့ကျောတော့အောင်လားဆိုပြီးတော့ဒါရီမြဲလို့ကြည်ညိုပြီးမှတော့ရတော့အာဟုတုလည်းဖြစ်အားလည်းဖြစ်တော့အဲအာဟုတုဝဲလို့တော့ပေါ့နောက်တစ်ယောက်ကြည့်သူကအကောင်းမြင်ဝါရတဲ့တင်အောင်ဦးစီးအဲလိုပဲဒီလောကပြန်လာတော့ဒါရီမြဲတွေကချော်ကြောတာတစ်ခွက်ချန်သွားတယ်သူကအောက်ဘက်ကိုကြည့်တာအဲချော်ဘက်ကိုမြင်ရတယ်ဩကြည့်လားမာပါရည်ရည်တော်လည်းကြာလားငါမကြည့်လို့ချွေးဆိုတော့တာတော့မှငါတို့ခြံသားပေါ်ရတော့ရှိတာရည်ရည်အားလို့စိတ်ချမ်းသာကိုကျမ်းသာကြပါစေလို့မြစ်တံကိုမှတော့တော့အဟာရနဲ့ဖြစ်ချမ်းသာလေးလည်းကောင်းစိတ်ဖြစ်တယ်အဲ့တော့ပထမလူကလေဒီကြည့်ပြန်တော့ပေါ့မာပါရည်ပထမတော့အာရုံတော်မနေဒီကာကမကောင်းမြင်ဝါဒရဲ့ဖြစ်မယ်ဆိုရင်မာမကြည့်တော့ပြောတော့တယ်ဆိုတဲ့အချက်ကိုကြည့်ရင်ဒါမကောင်းမြင်ဝါဒ။အဲဒီမကောင်းမြင်ဝါဒနဲ့ကြည့်ရင်အာဟုတုဖြစ်တယ်။ဒါကမကောင်းမြင်ဝါဒရဲ့မာမကြည့်တော့ပြောတော့တာကမှငါ့အတွက်ခြံသားပေါ်ရတယ်ဒါကောင်းမြင်ဝါဒပြောလို့မရဘူး။အဲဒီအချက်မှာပထမလူကအာဟုတုဖြစ်တဲ့အချက်ကိုဝေးလိုက်တာ။မာမကြည့်တော့ပြောတော့လားဆိုကြည့်စေဒီမှာတော့တော့ဘယ်မှာတို့မှာအာရဖြစ်တော့လဲ။တဏှာရောလို့ဘောကခဏလေးပါဒါကြောင့်အခုတော့ဖြစ်မခံနဲ့ကိုယ်နဲ့မကောင်းတာဘာမှမပြောနဲ့ကျုပ်နဲ့မကောင်းတာဘာမှမပြောနဲ့စိတ်နဲ့မကောင်းတာဘာမှမကြိုက်နဲ့ရတာပြီးတော့မေတ္တာဝါရင်ကွာကိုယ်တော်ဝါရင်ကွာဝိပဿနာရှင်ရှိအဲ့မပြောမချင်းစိတ်ကိုဘာဝနာလေးပွားပြီးတော့နေရင်စိတ်ရင်းစင်ကြယ်နေတယ်စိတ်စင်ကြယ်အမှတော့ကိုယ်တော်စင်ကြယ်သွားစိတ်မှအခုတော့ဖြစ်ရင်ကိုယ်လက်နဲ့မှလည်းစိတ်ကုတ္တောဖြစ်တော့အဲ့ဒီတော့မကောင်းတာလုပ်နေရင်ဒုသမတို့ဟိုရှင်းနေကောင်းဆန့်တဲ့ရိုက်ကြမိတာကာယကံပေါ်ပါလိပါဒါကဖြစ်တယ်။စိတ်ပါလိပါဒါကတော့တက်ခြင်းနဲ့စိတ်ကလည်းကြည့်ရတာလေ။တက်ခြင်းနဲ့စိတ်ပေါ်လို့ဆန့်တဲ့တက်မိသွားတာ။အဲ့စိတ်ကလည်းဖြစ်တယ်။ဒါကတော့လင်ရောတဲ့ပိုစီတူးတဲ့ဥဒါဝါဒကလင်ရောတဲ့ဥဒါဝါဒကနောက်မှဖြစ်တာလင်ရောနေစိတ်မနောကံရင်ဖြစ်တာ။လင်ရောနေစိတ်ပေါ်ပြီးမှဒါကလင်ရောတာ။ဒါမျိုးတော့စိတ်ကမြဲတဲ့ဘာဝနာလေးပွားပြီးတော့ရှုစဉ်နေမယ်ဆိုရင်လေတက်ခြင်းနဲ့စိတ်ကမပေါ်တော့ဘူး။ဒိဉ္ဉ်စိတ်ကမပေါ်တော့တယ်။ဒါလည်းမတတ်တော့ဘူး။ဒိဉ္ဉ်လည်းနော်။တဏှာပိဒါညာနော်။သူတော်ကောင်းမစိတ်ကရှိရင်ဒီမီးစိတ်ကမှမြဲတဲ့ဘာဝနာတစ်ခုကိုပွားပြီးတော့နော်။သူတော်ကောင်းစိတ်ရဲ့အပြည့်အဝရှိတဲ့ပုဂ္ဂိုလ်မျိုးမဟုတ်ရမတွေ့ဖြစ်ကြပါသေးကုန်သတည်း ये जाने आलो ये निया छा पीरो बिने जों जा सिने पिनि को से न प्या सान ना जा बासे कौन लो लोया सान दा जीवा जा बासे
ယနေ့ညတရားဝဲအမှုရှင်များခြင်းကိုဘုရားတပည့်တော်အမိငယ်ကြီးစောက်ထားပြီးပြုတော်မူပါဗျာ။မင်္ဂလာပြုအပ်ခြင်းရုပ်မှာအလိုတော်ငွေ5000၊ဒေါက်တင်နေသားလူသားစုမှာအလိုတော်ငွေ10,000၊မေစုလန်ဓာမေလိုင်းငယ်ပြည်တာမှာအလိုတော်ငွေ10,000၊ဒေါက်တင်ဆန်းဆန်းဒေါ်ဝေမြင့်မှာအလိုတော်ငွေ5,000၊ဒေါက်တင်ဆွေးလူသားစုမှာအလိုတော်ငွေ5,000၊စုစုပေါင်းတရားနာပရိသတ်များမှာစုပေါင်းစုတန်းငွေပြီးတသိ4,600ဖြစ်ပါလေ။တရားနာပရိသတ်များမှသာဓုသုံးကိုခေါ်ဆိုပေးကြပါရင်ပါကြပါလေ။သာဓုသာဓုသာဓုဒုတိယဥပဒေစစ်တူမှနေပြီးဆရာတော်ဤတပိယသာရကခံအလိုဝေပေးရပြောရတယ်လို့ပါကြပါလေ။Yeah.